ဆက်လက်ပြီးပရိသတ်များနားချက်သတင်းကြောင်တစ်ခုကိုတင်ဆက်ပေးချင်ပါသေးတယ်။ဒါကတော့ချိတ်သည့်အသင်းတွေခေါ်ယူခဲ့တဲ့ကစားသမားတွေကခြေစွမ်းကောင်းတွေပြတ်တနေခဲ့တဲ့အတွက်ကြောင့်ပေါ့နော်။ဒီကစားသမားတွေရဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာပါ။အင်္ဂလန်ပရီးမီးယားလိဂ်ပြိုင်ပွဲရဲ့ချိတ်သည့်အသင်းတွေအားဆိုလို့ရှိရင်တော့အခုဒီနေ့ရာသီမစတင်ခင်ထဲကဒါကစားသမားပေါင်းများစွာကိုခေါ်ယူခဲ့တဲ့အခါမှာမြန်မာရဲ့ပြောင်းရွှေ့ခြေတွေနဲ့အသုံးပြုပြီးတော့ခေါ်ယူခဲ့ပါတယ်။ဒီလိုခေါ်ယူခဲ့တဲ့ကစားသမားတွေတွေကမှစွမ်းဆောင်ရည်ကောင်းတွေပြတ်တနိုင်ခဲ့တဲ့ကစားသမားတွေကိုဆိုရင်တော့ Sport Me ဒီအားကစားသတင်းစာကဖော်ပြခဲ့ရအောင်တွေ့ရပါတယ်။ England Premier League ရဲ့ချိတ်သည့်အသင်းတွေဖြစ်ကြတဲ့ Man U အသင်းရဲ့ Arsenal အသင်း၊ Chelsea အသင်း၊ Man City အသင်း၊ Spurs အသင်းတို့အနေနဲ့ဆိုလို့ရှိရင်တော့ပြီးခဲ့တဲ့နေရာဒီအပြောင်းရွှေ့ကာလမှာကစားသမားကောင်းများစွာကိုခေါ်ယူခဲ့ပြီးတော့အလဲလက်အသင်းတွေဖြစ်ကြတဲ့ Leicester City အသင်း၊ Now Southampton အသင်း၊ Stoke City အသင်း၊ Everton အသင်းတို့အနေနဲ့ကလည်းကစားသမားပေါင်းများစွာကိုခေါ်ယူခဲ့ကြပါတယ်။မန်ယူအသင်းကတော့ကမ္ဘာစံချိန်ကျင်ပြောင်းရွှေ့ခြေအသုံးပြုပြီးတော့ခေါ်ယူထားတဲ့ပော့ဘာအပါအဝင် Ibrahimovic, Nketiah ပြီးတော့ Bailey အစရှိဒီကစားသမားတွေကလည်းစွမ်းဆောင်ရည်ကောင်းတွေကိုပြတ်တက်ထားနိုင်တဲ့ကစားသမားတွေအဖြစ်သတ်မှတ်ခြင်းခံခဲ့ရတယ်။ပြီးတော့နောက်ခံကစားသမားတူဦးဖြစ်တဲ့ Bailey ဆိုလို့ရှိရင်လည်းဒီလိုမျိုးသူ့အနေနဲ့ဒီကောင်းမွန်တဲ့ဒီစွမ်းဆောင်ရည်ကိုပေါ့နော်ပြတ်တက်ခြင်းခံထားရတဲ့ကစားသမားဖြစ်လဲမှတ်တမ်းဝင်ခဲ့ပါတယ်။ Arsenal အသင်းကခေါ်ယူခဲ့တဲ့ကစားသမားတွေရဲ့မှာဆိုလို့ရှိရင်တော့ကွင်းလေကစားသမားဖြစ်တဲ့ Shaka နဲ့နောက်ခံသူဖြစ်တဲ့ Mustafi တို့အနေနဲ့ကလည်းစွမ်းဆောင်ရည်ကောင်းတွေကိုဒါပြတ်တက်နိုင်တဲ့ကစားသမားတွေရဲ့စီးရင်ထဲမှာပါဝင်ခဲ့ပါတယ်။ရှာကာနဲ့မူစတာဖီအနေနဲ့ကတော့အခုဒီနှစ်ရာသီမှာမှအာဆယ်အသင်းကိုရောက်ရှိခဲ့တာဖြစ်ပေမဲ့လည်းအသင်းရဲ့ကွင်းလယ်နဲ့နောက်တန်းနေရာမှာပုံမှန်ပွဲထွက်ခွင့်တနည်းအားအခိုင်အမာရရှိထားတဲ့အဓိကကစားသမားဖြစ်ယက်တီနီယာလေးဖြစ်ပါတယ်။ချက်စီအသင်းကခေါ်ယူခဲ့တဲ့ကစားသမား၄ဦးထဲမှာဆိုရင်တော့၃ဦးထိစွမ်းဆောင်ရည်ကောင်းတွေကိုပြတ်တက်ထားပြီးတော့ကွင်းလယ်ကစားသမားဖြစ်တဲ့ကွန်တီ၊နောက်ကကစားသမားတွေဖြစ်ကြတဲ့မာကော့စ်နဲ့အလွန်ဆို၊ဒေးဗစ်လူးဝစ်တို့အနေနဲ့ကလည်းအခုဒီနှစ်ရာသီမှာစွမ်းဆောင်ရည်ကောင်းတွေပြသထားတဲ့ကစားသမားတွေအဖြစ်လဲသတ်မှတ်ခြင်းခံထားရပါတယ်။မန်စီးတီးအသင်းကခေါ်ယူခဲ့တဲ့ကစားသမားတွေထဲမှာဆိုရင်တော့ဒါစွမ်းဆောင်ရည်ကောင်းတွေပြသထားတဲ့ကစားသမားတွေအဖြစ်ကတော့အကွင်းလေကစားသမားဖြစ်တဲ့ဂန်ဂျိုဂန်ရဲ့တိုက်စစ်မှုဖြစ်တဲ့နိုလီတိုတို့ကသတ်မှတ်ခြင်းခံခဲ့ရပါတယ်။ဂန်ဂျိုဂန်နဲ့နိုလီတိုတို့အနေနဲ့ကတော့အသင်းနဲ့အတူပွဲစဉ်တိုင်းလူလူပွဲထွက်ကစားခွင့်ရရှိခဲ့ပြီးတော့အသင်းရဲ့နိုင်ပွဲအတွက်လည်းအရေးပါတဲ့ twin goal တွေကိုတွင်းယူပေးနေတဲ့ကစားသမားတွေဖြစ်ပါတယ်။ရယ်လီအပြောင်းရွှေ့ကာလမှာခေါ်ယူခဲ့တဲ့ကစားသမားတွေမှာဆိုရင်တော့လီဗာပူးအသင်းကခေါ်ယူခဲ့တဲ့တိုက်စစ်မှုမာနီယာဆိုရင်တော့စွမ်းဆောင်ရည်အကောင်းဆုံးကစားသမားဖြစ်လေသတ်မှတ်ခြင်းခံခဲ့ရပါတယ်။စပါအသင်းကခေါ်ယူခဲ့တဲ့ဒီကစားသမားတွေရဲ့မှာဆိုရင်ကွင်းလေကစားသမားဖြစ်တဲ့ဝမ်ယာမာပါဝင်ခဲ့တာဖြစ်ပြီးတော့တိုက်စစ်မှုဖြစ်တဲ့ချန်ဆန်ကတော့ပါဝင်ခဲ့ခြင်းမရှိရဘူးတွေ့ရပါတယ်။ပြီးခဲ့တဲ့ရယ်လီမှာဆိုလို့ရှိရင်တော့ဒါချန်ပီယံဖြစ်ခဲ့တဲ့ Leicester City အသင်းကဒါခေါ်ယူခဲ့တဲ့တိုက်စစ်မှုဖြစ်တဲ့စလီမန်နီပါဝင်ခဲ့တာဖြစ်လို့ဆာသဒန်အသင်းမှာဆိုရင်လည်းရက်မွန့်ပါဝင်ခဲ့ပါတယ်။အေဗာတန်အသင်းရဲ့နောက်ခံလူဖြစ်တဲ့ရှလီဝီလီယံရဲ့ပြီးအဆုတ်စတီအသင်းကဂျိုးအလန်ဒီအဆရှိကစားသမားတွေအနေနဲ့ကလည်းခေါ်ယူခဲ့တဲ့ကစားသမားတွေမှာခြေစွမ်းကောင်းတွေကိုပြတ်တနိုင်ခဲ့တဲ့စွမ်းဆောင်ရည်အကောင်းဆုံးကစားသမားစီးရင်မှာအသီးသီးပါဝင်ခဲ့ကြတာဖြစ်တယ်ဆိုပြီးတော့သိရပါတယ်။ဒါရပရိသတ်များတင်ဆက်ပေးခဲ့တာကတော့ထိပ်သီးအသင်းတွေကခေါ်ယူခဲ့တဲ့ကစားသမားတွေမှာစွမ်းဆောင်ရည်ကောင်းတွေကိုပြတ်တခဲ့ကြတဲ့ကစားသမားတွေရဲ့အကြောင်းကိုတင်ဆက်ပေးခဲ့ရပါတယ်။